วิบัตตนาเตยโกสัตติอทุจจมิยะเกอินทุโรเซเมยะอัตเถอิจฉันวิบัตตนาเตยอาถุนีอปัยติเตยโรนะโมตัตตะบะคะวะโตอะระหะโตตัมมาตัมพุทธัตตะนะโมตัตตะบะคะวะโตอะระหะโตตัมมาตัมพุทธัตตะนะโมตัตตะบะคะวะโตอะระหะโตตัมมาตัมพุทธัตตะ อรหตอรหตนပြမတတဝအလုံးတို့ဥသောအသူကိုခိုင်းယွတော်မူထိုက်ထသောအရหတ်တော်လုံးစုံသောกิเลสမှန်သမ ్య ကိုအကျွင်းကျဲမရှိအကုန်အစင်ပေတတ်တော်မူပြီးထသောအရหတ်တော်စိတ်괴ရရရ၌ပင်လင်မကောင်းမှုအဟုဒကိုပြတော်မူတတ်ထသောဓမ္မတဗုဒ္ဓတတော်လုံးစုံသောတရားတို့ကိုမဖောက်မပြန်သင်းบุญญံဖြင့်ကိုတော်တိုင်းထိုးတွင်သိတော်မူပြီးထသော သာသဗဂဝတ္တဣတရိယဓမ္မယတ္သာတိရာက္ခမပยတ္တတိဟူသောဘုန်းတော်၆ပါးသခင်ထိုဘယရှင်အာနမောယုတ်တိမြတ်သောမံယုကျွီရှ िख ောပိုင်အရှင်ဘယ။ဤကံဝိပဿနာတရားအာထုနီဒီတရားအာထုနီဟာဝိပဿနာတရားကိုအတော်အသင့်အာထုဖို့သူတွေအတွက်အတိုင်းတာတစ်ခုဒီအတွေ့အကြုံရှိသားသူများအတွက်ဝိပဿနာညာအဆင့်အတန်းအထိုင်လျ မြင့်များသူများအတွေ့မြင့်ထားသူများအတွေ့ရည်ရွယ်ပြီးတော့ရှင်းလင်းဟောကြားပေးတာမဟုတ်ပါဘူးဝိပဿနာအလုတ်ကိုတစ်ခါမှအမထုတ်ဘူးတဲ့သူများဝိပဿနာအလုတ်ကိုဆမ်းပြီးတော့အာထုတ်ချင်တဲ့သူများဘလို့အာထုတ်ရမယ်ဆိုတဲ့အခြေခံအာထုတ်နည်းကိုပင်မတိသေးသူများအတွေ့ရည်ရွယ်ပြီးရည်တာတင်ပြခြင်းဖြစ်ပါတယ်ဆေဝင်းသားသူများအနေနဲ့တည်တည်ချာချာကြက်ကြာနာနာ ချင်းယူနာထောင်ပီလက်တွေ့ကြင့်ကြအထုပ်ကြည့်မဲ့ဆိုရင်ဂျိုတူတုံးတရားရရှိမှာအမှန်ပဲဖြစ်ပါတယ်ဒီညမူပ္ပတနာတရားအထုပ်นี้ကိုမပြောခင်ဝိပ္ပတနာဆိုတဲ့သကလုံးရဲ့အသေးပေကိုအရင်ပြောထားပြေးဖို့လိုပါတယ်ဝိပ္ပတနာဆိုတာဝိဝိဒေနပတ္တနာဝိပ္ပတနာလို့စာပေမှာဆိုတဲ့အတိုင်ဝိဝိဒေနအထုထုအပြပြအပြင်ပတ္တနာမြင်ချင်းကြည်ချင်းဝိပ္ပတနာအထုထုအပြပြ မြင့်ချင်းကြည့်ခြင်းလိုစာလုံးအားဖြင့်ထားနိုင်ပါတယ်အထူးအပြပြမြင်တယ်ဆိုတာဘာပဲဖြစ်ဖြစ်မြင်ချင်းကြည့်ခြင်းလိုအဓိပ္ပာယ်ရပါတယ်ဆိုလိုတာကစိတ်မှာပဲဖြစ်ဖြစ်ရုပ်မှာပဲဖြစ်ဖြစ်ဖြစ်သည်မပေါ်သည်မအရာတွေကိုဖြစ်စေဖြစ်ခိုက်ပေါ်စေပေါ်ခိုက်မှာသိနေခြင်းဉာဏ်မျက်စိဖြင့်မြင်တယ်လို့မြင်နေခြင်းလို့ဆိုလိုတာပါပို့ပြီးရှင်းအောင်ပြောရရင်တော့ဖြစ်သည်မအရာတွေပေါ်မှာတတိကပ်နေခြင်းပါပဲ ဧ라고တတိပဋ္ဌာနတတိရဲ့ဆွေမျိုးစွာတည်ခြင်းတတိရှိနေခြင်းလို့ဆိုလိုပါတယ်။တချို့ကတရားအထုတ်တာကိုဝိပဿနာတတိပဋ္ဌာန်ပွားများတယ်လို့လဲဆိုဆိုကြပါတယ်။တတိပဋ္ဌာန်သို့လားတတိပဋ္ဌာန်ဤအတိုင်းအထုတ်ခြင်းကိုပဲဝိပဿနာတရားအထုတ်တယ်လို့ဆိုခြင်းဖြစ်ပါတယ်။ဒါကြောင့်တတိပဋ္ဌာန်လို့ပဲဆိုဆိုဝိပဿနာလို့ပဲပြောပြောတတိပဋ္ဌာန်ဝိပဿနာလို့ပဲဆိုဆိုအတည်းပဲကတော့ စိတ်နဲ့ယုံမှဖြစ်ပေါ်တတ်တဲ့အယုံတွေကိုမလွတ်တမ်းတတိကတ်နေခြင်း바ပဲဖြစ်ဖြစ်တည်နေခြင်းပါပဲ။ဒါကြောင့်ဒီနေရာမှာတင်ပြပေးမယ်ပြောပြပေးမယ်အခြေခံဝိပဿနာတရားအထုတ်နည်းဟာလည်းပဲမဟာတတိပ္ပဏနာတော့လား။ဖျားရှင်ဟောကြားတော်မူတဲ့ဤကိုပဲအခြေခံပြီးနားလည်လွယ်အောင်တဆင့်ပြန်လဲမျှဝေတင်ပြခြင်းပြောပြခြင်းရှင်းပြခြင်းဖြစ်ပါတယ် မဟာတတိပဋ္ဌာနာတုတ်ကိုကြည်ရဝိပဿနာတရားဘာကြောင့်အထုတ်ဖို့လိုကြအောင်အကြောင်းပြချက်ကဆက်ပြီးအထုတ်တဲ့အခါမှာနေရရွေးချယ်ထိုင်ပုံထိုင်နည်းကအစဖော်ပြပေးထားတာတွေ့ရမှာဖြစ်ပါတယ်လောကသားတို့ရဲ့စိုးရိမ်သောကပူဆွေးမှုများမှဆွ၍ကိလေသာကုန်ခန်းပြီးငြိမ်းချမ်းရာနိဗ္ဗာန်ကိုတွေးရန်မတ္ချာနေမရှိပဲဒီတတိပဋ္ဌာနာဤပဲရှိတယ်ဆိုတာကိုဘာတတိပဋ္ဌာနာတုတ်မှာအတေလင်းဖော်ပြထားပါတယ် မြတ်ဗုဒ္ဓကယဟန်တို့အခေးလန်တိတတ္တဝါတို့စိတ်စင်စေရန်သို့ရင်ပူပန့်ချင်းကိုကျွေးချင်းတို့ကိုလွန်မြောက်စေရန်ကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့ကိုချုံငိမ့်စေရန်အရိယာမတ်ကိုမျက်မှောက်ပြုရန်တရားောင်းတဲသောခေးလန်ဖြစ်ပေ၏ရင်းသည့်ခေးလန်ကရုပ်ဝေဒနာစိတ်သဘောတရားတို့၌ရုပ်ဝေဒနာစိတ်သဘောတရားဟူ၍တတိတံပစင်ဖြင့် မလွတ်အောင်အကြိမ်ကြိမ်ရှုမှတ်ရနေခြင်းဟုသောဤတတိပဋ္ဌံလေးပါအကျဉ်းတရားတို့ဖြင့်တို့ပင်ဒီလိုဟောကြားတော်မူထားတာရှိပါတယ်။ဆိုလိုတာကသို့ရင်တော့ကပူဆွေးမှုအာလုံချုပ်ငိမ့်ပြိနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်စိတ်ဝေဒနာယုတ်ဓမ္မလို့ခေါ်တဲ့သဘောတရားတွေမှာဉာဏ်ပညာနဲ့မလွတ်တန်းတတိရှိရှိမှတ်သိနေဖို့လိုချင်ဆိုလိုရင်းဖြစ်ပါတယ်။ဒါကြောင့်သို့ရင်တော့ကပူဆွေးမှုများကုန်ဆုံးက လေဒါငိမ့်ချမ်းရနိဗ္ဗာန်ကိုတွောဖို့အတွက်တခုတည်းသောလမ်းဖြစ်တဲ့တတိပဋ္ဌာန်ဝိပဿနာအလုတ်ကိုအားထုတ်ဖို့လိုချောင်သလိုရင်းဖြစ်ပါတယ်ပြီးတော့ဝိပဿနာတရားစတဲ့အားထုတ်တဲ့ယောဂီတွေဟာတောတုတ်တွာယူဖြစ်စီတိပိယရိသုတွာရောက်ယူဖြစ်စီစိတ်ဉဏ်ရာသုတွာရောက်ယူဖြစ်စီတင်ပလင်ခွေပြိလင်ကိုကိုယ်ကိုဖျောက်မှတ်စွာထားရတတိကိုရှေ့ရှုဖြစ်စီလည်းထမ်းရမြည်ဖြစ်ကြမှာတတိပဋ္ဌာန်သို့မှာဟောကြားထားပါတဲ့ အရောင်စတဲ့အထုံမဲ့ယောဂီပုဂ္ဂိုလ်ဟာတောတောင်တစ်ပင်စသည့်နေရာများကိုမသွားနိုင်တာတောင်မှတိတ်ဆိတ်ငြိမ်သက်တဲ့နေရာတစ်ခုခုမှာနေပြီးတော့အမျိုးသားဆိုရင်တက်တောင်တက်တာတင်းပလင်ခွေထိုင်အမျိုးသမီးဆိုရင်လည်းင့်လျော်သလိုတက်တောင်တက်တာပေချကြာကြာနန်းနာထိုင်ခါနဲ့ခေါင်းကိုဖြောင်းမဆွာထားပြီးမျက်လွာချကာလက်အနေထားကတော့ဘဲဘဲလက်ပေါ်ညာဘက်လက်ထပ်ပြီးထားလိုကထား ဒုနှစ်ဖက်ပေါ်မှာတစ်ဖက်စီတင်ထားလို့ကတင်ထားပြီးခန္ဓာကိုယ်အနေထားကိုပြင်ဆင်ရပါတယ်အဲ့ဒီလိုပြင်ဆင်ပြီးရင်ကာယနုပัฒနာလို့ခေါ်တဲ့အာနာပါနထွက်လေဝင်လေကစပြီးတတိက္ကကရှုမှတ်ရပါမယ်ယဇဝဇရာကယောဂီတိတတိရှိလျက်တာလင်ထွက်သက်လေကိုရှိုက်ဤတတိရှိလျက်တာလင်ဝင်သက်လေကိုရှူဤရှည်ရှည်ရှိုက်ရှူလျင်ရှည်ရှည်ရှိုက်ရှူသည်ဟုရသည် တူတူရှိုက်ရှူလင်းလဲတူတူရှိုက်ရှူသည်ဟူဖြင့်တည်ဤထွက်လေဝင်လည်းအစအလေအစုံအလုံးစုံသောရုပ်အပေါက်ကိုထင်ရှားသိလည်းရှိုက်ရှူမြည်ဟူတည်လည်းကြင့်ဤစသည်ဖြင့်အခြေခံအာနာပါနရှုမှတ်ဤကိုဟောတော်မူပါတယ်။ဒါကြောင့်ဝိပဿနာတရားအထုံးမဲ့ယောဂီဟာနောထိုင်ခြင်းနဲ့ခန္ဓာကိုယ်ကိုအစဉ်ပြည့်သလိုပြင်ဆင်ပြီးအချိန်မှတခြားဘာအယုံမှမရှိစေဘဲ အလုံးကိုမေးနိုင်အောင်ကြိုးစားရင်ကိုယ့်ရဲ့စိတ်ကိုခြေခံအမှတ်အယုံဖြစ်တဲ့နာတိဖျားကိုအာယုံပြုထာရပါမယ်။အဲ့ဒီလိုစိတ်နဲ့နာတိဖျားကိုအာယုံပြုမြင်းအောင်ကြည်ပြီးထွက်လေဝင်လေကဆရှုမှတ်ရပါတယ်။နှာခေါင်းအပေါက်လေးကနေတိုးပြီးတော့အပေါက်နှစ်ခန်းဆက်လေးကိုထိထိထွက်လာတဲ့လေကိုထွက်လေထွက်လေလည်ဆုံးပြီးတော့ပြန်တိုးပြီးတော့ဝင်လာတဲ့ လေလေကိုဝင်လေဆိုအလိုက်တင်လိုက်ပြီးတိမှတ်ပေးနေရပါမယ်။ဒီလိုမှတ်တဲ့အခါမှာအရှိအတိုင်းလေးပဲမှတ်တိပေးနေရပါမယ်။အသက်ကိုလုတ်ပြီးတော့မရှူရဘူး။သူ့ပုံမှန်ရှူシェနေကြအတိုင်းပဲလိုက်တိနေအောင်မှတ်ပေးရပါတယ်။အဲ့ဒီလိုလိုက်တိမှတ်တဲ့အခါမှာအမှတ်အာယုံကိုထွက်သွားတဲ့လေဝင်လာတဲ့လေလေဆုံးသွားအောင်နှာတိဖြားနဲ့အထက်နှာခမ်းကြားကနေပြီး အလိုက်တဲ့စောင့်ကြည့်တိမှတ်ပေးနေအောင်ပေးနေုံပါပဲတဏှာတဲကပဲစောင့်ကြည့်မှတ်ပေးရမယ်လို့ဆိုလိုပါတယ်ထွက်လာဝင်လာတဲ့၄ရက်နောက်ကိုလိုက်ပြီးရင်ကောင်းမှစ1 byte အထိလိုက်နေမှတ်နေစရာမလိုပါဘူးနာသည်ပြားလေးကပဲစောင့်ပြီးထွက်လေဝင်လေဆုံးအောင်တိုးထိပ်လာတဲ့၄လေးကိုအလိုက်တဲ့လိုက်မှတ်ပေးနေုံပါပဲထွက်လေဝင်လေကိုအစအဆုံးအလိုက်တဲ့ လိုက်သိနေရမှာဆိုတာအဲ့ဒီနှာတိဖြားနဲ့အထက်နှာခမ်းဖြားနေရာလေးကစောင့်ကြည့်ပြီးတိုးထွက်လာတဲ့ထွက်လေဆုံးသွားတဲ့အထိထွက်လေဆုံးတာနဲ့တပြိုင်နဲဝင်လာတဲ့လေလေးကိုလည်းပဲအဲ့ဒီနေရာကနေတိုးဝင်လာတဲ့လေလေးဆုံးသွားတဲ့အထိစိတ်ကနေတိမှတ်ပေးနေရပါတယ်အဲ့ဒီလိုထွက်လေဝင်လေအဆအအုံဝင်လေထွက်လေ အစအဆုံးကိုတနေရာတဲကနေစောင့်ကြည့်သိရှိပြနေတာကိုပဲအစအလယ်အဆုံးရှုမှတ်တယ်လို့ဆိုပါတယ်အစကနေစုံသွားတဲ့အထိမလွတ်တမ်းမှတ်နေရင်အလယ်မှလည်းမလွတ်တော့ပါဘူးဒါကိုပဲမလွတ်တမ်းမှတ်တယ်လို့ဆိုပါတယ် ဒီနည်းအတိုင်းမလွတ်အောင်ကြိုးစားပြီးအကျဉ်းချင်းမှတ်တိပေးရပါတယ်ရှုပ်မှတ်တယ်ဆိုတာတိုးထွက်တိုးဝင်လာတဲ့လေကိုမလွတ်အောင်တတိကပ်ပြီးလိုက်သိပေးနေတာကိုပဲဆိုလိုတာဖြစ်တဲ့အတွက်အကျဉ်းချင်းမှတ်တိပေးနေဖို့တော့လိုပါတယ်အခုမှဆပြီးတော့မှတ်တဲ့ယောဂီတွေအဲ့အတွက်မှတ်ခါစားမှအခဲခဲဖြစ်တတ်ပါတယ်တမာတိမရှိသေးတဲ့အတွက်စိတ်မှာအတွေးပေါင်းစုံစိတ်ကူးပေါင်းစုံဝင်တတ်ပါတယ် ဒီထွက်လေဝင်လေကိုပဲကောင်းကောင်းမှတ်မရတာတွေလည်းရှိတတ်ပါတယ်ထွက်လေဝင်လေမတင်ရှားတာကိုပြောတာပါပဲတစ်ခါတလေနှာခေါင်းပေါက်တစ်ခုတည်းမှာပဲတင်ရှားသလိုဖြစ်နေပြီးတစ်ခါတလေနှစ်ဖက်စလုံးမတင်ရှားပဲဖြစ်နေတာလည်းရှိတတ်ပါတယ်အဲ့ဒီလိုနှစ်ဖက်တစ်လုံးနှစ်ဖက်စလုံးမတင်ရှားတဲ့အခါမျိုးမှာကိုယ်အသက်ရှူနေတယ်ဆိုတော့အ तीत လည်းတော့ရှိတတ်တာပေါ့အဲ့ဒီအ तीत အတိုင်းတိမှတ်နေရင်လည်းဖြစ်ပါတယ် တခါတလားတခါတလေမှတ်နေရင်းနဲ့စိတ်ကအပြင်းရောက်ပြီးအတွေးစိတ်ကူတွေနောက်ပါသွားတတ်ပါတယ်။အဲ့ဒီလိုအခါမျိုးမှာတတိယတိုင်းပြန်ပြီးနှာတိဖြာအမှတ်အာယုံကိုပြန်ယူပြန်မှတ်ပေးရပါတယ်။ဒီလိုစိတ်ထွက်လိုက်တတိယရတဲ့အခါပြန်မှတ်လိုက်စိတ်ထွက်လိုက်တတိယရတဲ့အခါပြန်မှတ်လိုက်စသဖြင့်ထပ်ခါထပ်ခါအကြိမ်ကြိမ်လေ့ကျင့်အလေးအကျဉ်လှုပ်ပင်းရင်တဖြည်းဖြည်းတမာတိရလာပါလိမ့်မယ်။ သမ္မတ်ခါစတမာတိအာနေနေတဲ့အချိန်မှာစိတ်တမကြဇွဲမလျှော့ပဲကြိုးစားမှုဝီရိယကိုပို့ပြီးအားစိုက်ပေးရပါတယ်။ဒါမှတတိတမာတိအာကောင်းလာမှာဖြစ်ပါတယ်။အခုလိုအာနာပါနာကိုအခြေခံပြီးအထုတ်နေတာဟာကာယနုပတ္တနာရှုနေတာလို့ဆိုပေမဲ့တကယ်ဝိပဿနာပိုင်းကိုသွားဖို့အတွက်တမာတိတည်ထောင်နေတာတမာတိထူထောင်နေတာလို့လည်းပြောလို့ရပါတယ်။ အာနာပါနာကိုပင်တိုင်အမှတ်အာယုံအဖြစ်ထားပြီးဝိပဿနာပိုင်းကုရင်ပို့ပြီးအကျိုးတက်ရောက်မှုရှိစေနိုင်ပါတယ်။ဒါကြောင့်ဆက်ပြီးတော့မှတ်တဲ့ယောဂီတွေအနေနဲ့ဒီထွက်လေဝင်လေကိုမလွတ်တမ်းအစုံအသာအစုံမှတ်တဲ့အလုပ်တစ်ခုတည်းကိုပဲအချိန်ပေးပြီးမှတ်စေခြင်းပါတယ်။ဒီအချိန်မှာခန္ဓာကိုယ်မှာပေါ်လာတဲ့တခြားအာယုံတွေနောက်ကိုလိုက်မမှတ်သေးဘဲအာနာပါနာတစ်ခုတည်းကိုပဲမှတ်နံ့အောင်ကြိုးစားကြည့်ဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုတော့ သမတိမတိသေးခင်ဝိပဿနာပိုင်းကိုကူးတဲ့အခါမှာအမှတ်ရတာခက်ခဲတတ်လို့ပါပဲအာနာပါနာကိုတဏှာကြီးမှတဏှာကြီးနီးပါးလောက်မလွတ်တက်မှတ်နိုင်ပြီးဆိုမှခန္ဓာကိုယ်မှာပေါ်လာတဲ့ထုံနာကျဉ်နာပူတာနာတာရတာယံတာအေးတာစတဲ့ဝေဒနာတွေကိုပြောင်းပြီးတော့ပေါ်ရပေါ်ရကိုပေါ်စေပေါ်ခိုင်းမှလိုက်လိုက်ပြီးမှတ်သိပေးရပါတယ်အဲဒီလိုမှတ်တဲ့အခါမှာဝေဒနာရဲ့သဘောကိုစိတ်ကလေးနဲ့မြင်အောင်ကြည့်ပြီးတော့မှတ်သိပေးရပါတယ် ဝိရဏယသဘောဆိုတာကကြည်င်ကြည်နေတဲ့ခံစားမှုရိုင်းရိုင်းနေတဲ့ခံစားမှုထုံရင်ထုံနေတဲ့ခံစားမှုပူရင်ပူနေတဲ့ခံစားမှုစတာကိုပြောတာပါပဲတခါတရံဝိရဏကနှစ်ခုသုံးခုပေါင်းနေတာမျိုးလည်းရှိတတ်ပါတယ်အဲ့ဒီလိုအခါမျိုးမှာအထင်ရှားဆုံးမှတ်လို့အကောင်းဆုံးဖြစ်တဲ့ခံစားမှုဝိရဏတစ်ခုကိုပဲရွေးချယ်မှတ်ပေးရပါတယ် เวทนาကိုမှတ်တဲ့အခါမှာဝေဒနာကပို့ပြီးပြင်းထန်လာတာလဲရှိတတ်တယ်လို့ရော့သွားတာလဲရှိတတ်ပါတယ်။ပိုရလာတာပိုပူလာတာပိုကျဉ်လာတာစတာတွေကတော့ပိုများတာပေါ့။များသောအားဖြင့်ပို့ပြင်းလာတတ်ပါတယ်ဖြစ်နိုင်ရင်ပေါ်တဲ့မြဝေဒနာကိုသီခံပြီးဒီဝေဒနာကိုကြော်တွောအောင်မှတ်ကြည့်စေခြင်းပါပဲ။ဆိုလိုတာကဝေဒနာကပဲပို့ပို့ပြင်းနိုင်မလားကိုကပဲအမှန်မလို့အောင်သီခံပြီးမှတ်နိုင်မလားဆိုတဲ့သဘောပါပဲ။ ဒါနဲ့တည်းမြသိခံပြီးမှတ်လို့မှဝေဒနာကမရောပဲပို့ပြီးတော့တိုးတိုးလာနေတယ်ဘလို့မှမခံနိုင်တော့ဘူးဆိုရင်တော့ဒီဝေဒနာကိုလိလွီရှုပြီးတော့အာနာပါနာကိုပဲပြင်တဲ့အမှတ်အယုံဖြစ်တဲ့ဝင်လေဝင်လေထွက်လေထွက်လေဝင်လေကိုပဲပြန်မှတ်ရပါလေ။ဒါလည်းမရသေးဘူးပို့ပြီးတော့ပြင်းလာတယ်မှိုင်ရင်းမှိုင်ရင်းနဲ့မခံမရနိုင်ဖြစ်ပြီးမပြော့ကုန်လာဆိုတဲ့ဒေါသတွေပါထွက်ပေါ်လာတယ်ဆိုရင်တော့ အေဒ <lad> ီဝေဒနာတရားမ <that> ှန်ရင်နဲ့ဒေါသဖြစ်တာကိုမေဖြောက်စုအတွက်ဣဒိယပုကိုပြောင်းပေးဖို့တော့လိုပါတယ်။ပြောင်းနေဆိုတာကလည်းပဲရုတ္တရရဲ့ဆိတ်လွတ်ကိုလို့ပြောင်းတာမဟုတ်ဘဲနဲ့ပြောင်းခြင်းနဲ့စိတ်ကလေးကိုအရင်သိပြောင်းနေတဲ့အမွေရလေးကိုလည်းတည်တည်ပြီးတော့လှူရှားမှုတိုင်းပြောင်းနေတဲ့သဘောလေးကိုမြင်အောင်ကြည့်ပြီးပြောင်းဖို့ပြင်ဖို့တော့လိုပါတယ်။အဲ့ဒီလိုပြင်လိုက်တဲ့အတွက်ဣဒိယပုပြောင်းသွားရင်ဝေဒနာလည်းပြောင်းသွားတတ်ပါတယ်။ ဒါကအောင်ဆုံးဝေဒနာကိုဘလို့မှတိမခံနိုင်တဲ့အစိမ့်အကျင့်ကြမ္မာပြောင်းကြည့်တင်ပါတယ်ဒီနေ့အတိုင်းပေါ်ရပေါ်ရကိုလိုက်လိုက်မှတ်ပေးတာကိုပဲဝိပဿနာရှုမှတ်တယ်လို့ခေါ်ပါတယ်။နောက်တမာတိအားကောင်းလာတဲ့အခါမှာကိုယ့်ရဲ့စိတ်အစဉ်ကိုပါတိလာတတ်ပါတယ်။စိတ်မှာအတွေးတွေဝင်တော့မင်းဆိုဝင်းနေတယ်ဆိုတာကိုအတွေးတွေဝင်တော့မင်းအတွေးတွေဝင်နေတယ်ဆိုတာကိုတိလာတာနဲ့တပြိုင်နဲ့အဲ့ဒီစိတ်ကိုတတိနဲ့သိအောင်မှတ်ပေးရပါတယ်။ စေสุရတဘောကတခါတည်းချုပ်ကင်ထားလို့မရတဲ့အတွက်ရှေးစိတ်ကိုနောက်စိတ်ကတိလိုက်တာနဲ့ရှေးစိတ်ကပျောက်ပြီးအဲ့ဒီနောက်ကပေါ်လာတဲ့တိစိတ်ကရောက်လာပါတယ်။အဲ့ဒီတိစိတ်ကိုလည်းပဲနောက်ထပ်တိစိတ်တွေကထပ်ထပ်တိုးလာရင်ရှေးစိတ်တွေပျောက်ပြီးတော့နောက်စိတ်တွေကထပ်ထပ်အသစ်အသစ်ပေါ်လာနေတော့တာဖြစ်ပါတယ်။အဲ့ဒီလိုရှေးစိတ်ကိုနောက်စိတ်နဲ့တတိမလို့ပဲတိမှတ်ပေးနေတဲ့သဘောကိုပဲစိတ်တဏှပတ္တနာလို့ခေါ်ခြင်းဖြစ်ပါတယ်။ဆိုပါစို့ ပဲကျင်နာကစိတ်မှာအလိုမကျဖြစ်တဲ့အခါအဲ့ဒီလိုအလိုမကျတာကိုទីလိုက်တာနဲ့ဒီအလိုမကျတဲ့စိတ်မပြည့်မဖြစ်တော့ဘဲနဲ့ទីစိတ်ကဖြစ်ပေါ်လာတယ်။ទីစိတ်ကလည်းပဲနောက်နောက်စိတ်တွေကထပ်ထပ်ပြည့်ပေါ်လာတဲ့အခါမှာအသိအစ်ဖြစ်ပေါ်နေတတ်ပါတယ်။ဘလိုပဲဖြစ်ပေါ်ဖြစ်ပေါ်ဖြစ်ပေါ်လာတဲ့စိတ်အစဉ်ကိုပေါ်စေပေါ်ခိုင်းမှလိုက်သိပေးနိုင်ရင်ဒီစိတ်ရရှေ့ဆက်မဖြစ်တော့ပါဘူး။အဲ့ဒီလိုပေါ်သည်။ကိုလိုက်သိပေးနေတာကိုပဲဝိပဿနာရှုတယ်လို့ခေါ်ပါတယ် လိုရာကပြောခဲ့တဲ့ဤအတဲ့အာနာပါနအမှဆပြီးတော့ရှုမှတ်ကတမားတိထူထောင်းလိုဝိပဿနာပိုင်းကုပြီးစိတ်နဲ့ရုပ်မှပေါ်လာတဲ့အရာမှန်သမျှကိုလိုက်ပြီးသိမှတ်ပေးနေုံနဲ့ဘုရားမြတ်စွာဘုရားမိတ်တော်မှုတဲ့တတိပဋ္ဌံဤအတဲ့အာထုတ်နေပြတာဖြစ်နေပါဗျ။တထိုင်တဲမှာပဲပေါ်ရပေါ်ရကိုလိုက်လိုက်ပြီးမှတ်သိနေတဲ့အတွက်ကြောင့်ကာယ ानु ပဿနာဝေဒနာနုပဿနာစိတ်တာနုပဿနာဓမ္မာနုပဿနာကိုရှုမှတ်မိတာဖြစ်နေပါလိမ့်မယ်။ ဒါကအမည်နာမအနေနဲ့သာပြောခြင်းဖြစ်ပါတယ်။အဓိကကတော့ဘာပဲဖြစ်ဖြစ်ပေါ်ရပေါ်ရကိုလိုက်မှတ်ပေးနေုံပါပဲ။တကယ်တော့အားတဲ့အခါတိုင်းဒီအမှတ်၄ရက်နေတတ်တဲ့အကြင်လေးကိုလှုပ်ပေးရင်အလွန်ကောင်းပါတယ်။တိတ်ဆိတ်ငြင်းတဲ့ရမှာထိုင်ပြီးမှတ်ရမယ်လို့အထက်မှာဆိုထားပေမဲ့လျှောင်းထိုင်ရက်သွဲအီဒီယာပုလေးမျိုးလုံးကိုဘယ်နေရာဘလို့အချိန်မျိုးဘလို့ပုံစံမျိုးပဲဖြစ်ဖြစ်မှတ်နိုင်တဲ့သဘောပါပဲ။ ဧဒာတော်ပြီးတရားအထုတ်အမထုတ်နိုင်ပေမဲ့ကိုညရာလေးမှာကိုနေတဲ့အနေထားလေးတွေမှာကိုယ့်ရဲ့ခန္ဓာကိုယ်နဲ့ဆိတ်မှာတက်လီလေးကပ်ပြီးတိမှက်ပေးနေရင်လေတရားမှတ်တာပါပဲအရာပေါ်မှာလှဲနေတဲ့အချိန်မှာလဲတခြားအရာတွေရှောက်တွေးနေတာတဲ့ဆိုင်နာတိပြားမှာဆိတ်ကလေးကပ်ပြီးအနာဘာနာဖလေဝင်လေးကိုမှတ်နေရင်လဲကုတူဖြစ်ပြီးတမာတိတည်နေအမှတ်တရရှိနေတာဖြစ်ပါတယ် တဏှာရာရကိုကာစီရထာစီသွားရင်လဲပဲအာနာပါနာလေးနဲ့အမှတ်တတိလေးနဲ့အမှတ်သွားနိုင်တာပေါ့အလုလုတဲ့အခါမှာလဲအလုမှာအိုင်オンဆိုက်ပြီးလှုပ်ရှားနေတဲ့ကိုအမွေရတွေကိုတတိကပ်ပြီးလိုက်သိနေပြတယ်ကလဲအလုခွင့်မှာတရားမှတ်ထားရလို့ပြောလို့ရတာပေါ့ဘာပဲဖြစ်ဖြစ်တေဇာတာကတော့တရားမှတ်မှုကိုလျှောင်းထိုင်ရက်သွားဣဒိယပုလေးမျိုးလုံးမှာအခြေမွေးနေရာမြေလုံနိုင်မှတ်နိုင်တယ်ဆိုတာပါပဲ အနာပါဏကိုအခြေခံထားတဲ့အခြေခံဝိပဿနာရှုနည်းကိုတစ်နှစ်တစ်နှစ်အချင်းကလေးနဲ့နဲ့စီပေးပြီးတော့ကြိုက်တဲ့အချင်းကြိုက်တဲ့ပုံစံမျိုးနဲ့မှတ်ပြီးလေ့ကျင့်နိုင်ဖို့ဒီအခြေခံဝိပဿနာအထုပ်နည်းအချင်းလေးကိုတင်ပြခြင်းဖြစ်ပါတယ်။ဘုရားရှင်ရဲ့ဒီမဟာသတိပဋ္ဌာန်တုတ်တစ်ခုလုံးရဲ့အချုပ်စကားကအနှစ်ချုပ်ကယထာဘူတံပဇာနာတိဆိုတဲ့စကားပဲဖြစ်ပါတယ်။အသေးပဲကတော့ဟုတ်တိုင်းမှန်စွာသိပါယထာဘူတံအရှိကိုအရှိအတိုင်း အစာနာရီတတိကပ်ပြီးတိမတ်ပေးရမယ်ဆိုတော့ဟုတ်တိုင်းမှန်စွာတည်တယ်ဆိုတာကခုနပြောခဲ့သလိုပေါ်သည်မြဖြစ်သည်မြအာယုံတွေကိုပေါ်စေပေါ်ခိုက်ဖြစ်စေပေါ်ဖြစ်ခိုက်မှာတတိလေးကပ်ပြီးတိအောင်လုပ်နေခြင်းသဘောပါပဲ။ဒါကြောင့်စိတ်မှာပဲဖြစ်ဖြစ်ရုပ်မှာပဲဖြစ်ဖြစ်ဖြစ်သည်မြပေါ်သည်မြအရာတွေကိုဖြစ်စေဖြစ်ခိုက်ပေါ်စေပေါ်ခိုက်မှာ တတိကပ်ပြေလိုက်ပြီးတိမှတ်ပေးနေတာဝိပဿနာအာထုတ်တာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့မြောင်းထိုင်ရက်သွားဣရိယာပုလေးမျိုးလုံးမှာမိတိပုံစံမြီလို့ဘလိုပုံစံမျိုးပဲဖြစ်ဖြစ်တတိကကလိုက်ပြီးတော့ရှုမှတ်ကြည့်ကြပါလို့တိုက်တွန်းရင်အခြေခံဝိပဿနာတရားအာထုတ်နည်းအပိုင်း1ကိုနေကုံးကံပအစုံတတ်လိုက်ရပေတော့တတိ ဒါကနေဘုန်းကြီးတို့ယောကီတို့ဆည်းများအတွက်ခြေကံဝိပဿနာတရားအထုံဤအပိုင်းနှစ်ကိုဆက်လက်မျှဝေဟောကြားပေးမှာဖြစ်ပါတယ်။အပိုင်းတစ်ကိုနိုင်ယူပြည့်တဲ့သူတွေကအပိုင်းနှစ်ကိုလည်းဆက်လက်ဟောကြားပေးဖို့တောင်းဆိုထားတာရှိတဲ့အပြင်ဘုန်းကြီးကိုယ်တိုင်ကလည်းမျှဝေပြဖို့အစီအစဉ်ဖြစ်တဲ့အတွက်ကြောင့်ဒီနေ့တော့အပိုင်းနှစ်ကို ဆ лле ပီမြဝေဟောကြားပေးมาဖြစ်ပါတယ်မြဘမြတ်စွာဘုရားရှင်ကိုရမြတ်ကြီးကမဟာတတိပဏ္ဏတုံမှာတရားထိုင်နေယောဂီတွေအတွေ့လျှောင်းထိုင်ရက်သွားဣရိယာပု၄မျိုးလုံးမှာဘလုံးပုံစံမျိုးပဲဖြစ်ဖြစ်အာထုံနိုင်လို့ရတယ်ဆိုတာကိုမိန့်တော်မူထားပါတယ်အတွေ့အပြည့်ထိုင်ပြီးတရားမှတ်တဲ့ယောဂီတွေအသေးစိတ်ကိုလည်းညွှန်ကြားထားတာရှိပါတယ် ထိုင်မိတ္တရာမတေယောဂီတွေအတွက်အဖြစ်များတာကတော့စိတ်မတည်ငြိမ်ပဲဟိုရောက်ဒီရောက်ဖြစ်တာအတွေးပေါင်းစုံစိတ်ကူးပေါင်းစုံဖြစ်တာအငိုက်တက်တာဟိုနာဒီနာဟိုယတ္တိယာဖြစ်တာစတာတွေပါပဲအာနာပါနာကိုအခြေခံပြီးစမှတ်ပေးမယ်တမာတိမရှိပဲဖြစ်နေတော့စမှတ်ခါစားကာမအခိုက်ချင်းပါပဲစိတ်ကလှုပ်လှုပ်နေတတ်ပါတယ် အခါကလေးထွက်လေဝင်လေလေးကိုတစ်ချက်နှက်ချက်လောက်ပဲမှတ်ရသေးတယ်စိတ်ကအပြင်ရောက်ရောက်နေတတ်ပါတယ်အပြင်အတွေးတွေစိတ်ကူးတွေနောက်ကိုပါပါသွားတတ်ပါတယ်ပို့ဆူတာကရှိမှလုံရမယ်လှုပ်ဖို့ရည်ရထားတဲ့အလုပ်တွေအစီအစဉ်တွေရှိနေရင်တရားထိုင်နေဆိုတာနဲ့အဲ့ဒီအတွေးတွေကအရင်ပေါ်လာတော့တာပါပဲတရားထိုင်ရင်အဲ့ဒီအစီအစဉ်တွေအလုပ်တွေကိုစိတ်ကူးပြီးလိုက်လုံနေပြတော့တာပါပဲ အာဟာတရားထိုင်တဲ့အထိဒီလို့ဆရာတွေအစီအစဉ်တွေယူလာလို့ပဲဖြစ်ပါတယ်။ဒါကြောင့်တရားစထိုင်တော့မယ်ဆိုရင်မထိုင်ခင်အတိတ်ကာလအရာတွေနောင်လာမယ့်အစီအစဉ်တွေအားလုံးကိုတရားထိုင်တဲ့အခိုက်တည်းမှာမိန့်နဲ့အောင်ကြိုးစားခိုင်းတာဖြစ်ပါတယ်။တချို့ယိဒာကြီးတွေမှာဆိုရင်တရားစခန့်ဝင်နေတဲ့ယောဂီတွေကိုအဲ့ဒီတရားအာထုစေကာလမှာစာအုပ်တောင်ဖတ်မခိုင်းပါဘူး။ အဘိလောလေဆိုရဆောက်ဖတ်ထားတဲ့အခါတရားထိုင်ပြီဆိုရင်အဲ့ဒီ साऊ แท้ကအเจ้าယာတွေပဲခေါင်းထဲရောက်ရောက်လာပြီးစိတ်ကူးတွေအတွေးတွေဖြစ်ဖြစ်နေတတ်လို့ပါအကောင်းဆုံးကတရားစထိုင်ပြီဆိုကြတဲ့ကကိုယ်စိတ်ကိုဒိတ်ထန်လေးနဲ့ဒီထိုင်တဲ့အခိုက်တန်လေးမှာတော့အတက်နိုင်ဆုံးမလွတ်အောင်မှတ်မယ်ဆိုတဲ့ယုံကြည်ချက်နဲ့ပြီးခဲ့တာတွေနဲ့မရောက်လာသေးတာတွေကို အလုံးလေးလေးရှုပြီးလက်ရှိအခိုက်အတန့်ကိုပဲတတိကတ်နိုင်အောင်ကြိုးစားရအကောင်ဆုံးပါပဲ။ဝိပဿနာဆိုတာပေါ်ရပေါ်ရကိုလိုက်ပြီးရှုမှတ်တာဖြစ်ပေမဲ့စပြီးတရားအားထုတ်တဲ့ယောဂီများအဲ့တော့ပေါ်တိုင်းပေါ်တိုင်းလိုက်ပြီးရှုမှတ်နိုင်ဖို့တော့မလွယ်လှပါဘူး။တတိမနိုင်သေးလို့တမာတိမခိုင်သေးတဲ့အခါပေါ်သည်မြဖြစ်သည်မြအာယုန်တွေကိုတိုက်ရိုက်လိုက်ပြီးတိမှတ်နိုင်ဖို့ခက်ခဲလှပါရဲ့။ ဒီလိုအချိန်မှယောဂီများအနေနဲ့သမာဓိနဲ့ဝိရိယကိုညီမြအောင်တတိနဲ့ကြိုးစားထိမ့်ပြရပါတယ်။သမာဓိအားနဲ့လို့စိတ်မတည်ငြိမ်သေးရင်ဝိရိယကိုအားစိုက်ပေးရပါတယ်။စေလွတ်တာနဲ့ပြန်ဖန်းပြန်မှတ်အတွေးတွေစိတ်ကူးတွေဝင်နေတယ်ဆိုတာကိုသိတာနဲ့အမတ်အာရုံကိုပြန်ယူပြန်မှတ်တဲ့လုံးလာပြုတ်မှုအခြင်းကိုထပ်ခါထပ်ခါအချိန်ချင်းပြုတ်လုပေးရပါတယ်။ သမတိအာနဲ့ချိန်မှာဝိရိယအာကောင်နေဖို့လိုပါတယ်။တခါတလေကြတော့တရားရလို့တဲ့စိတ်ကအာကြည့်ပြီးမရရအောင်ကြွကြဆဆအချိန်ပြည့်လုံးလာပြုတ်ပြင်မဲ့တင်းငိမ့်မှုမရှိတဲ့အတွက်တရားမှတ်ဖို့အခက်နေတတ်ပြန်ပါတယ်။သမာတိမရှိဘဲဝိရိယအာကောင်နေပြင်ရင်လဲစိတ်အစဉ်ဟာပြောင်းကျဲနေတတ်ပါတယ်။ ဒီဉာဏ်မှုမရှိတဲ့ဝိရိယဟာစိတ်အစဉ်ကိုကစင်ကလေးရောက်ရဲ့ခတ်စေတတ်ပါတယ်။ဒါကြောင့်တရားအားထုတ်တဲ့အခါတမာတိမရှိသေးတဲ့အချိန်ဝိရိယကိုအာပြုကတမာတိယကိုကြိုးစားရင်တမာတိနဲ့ဝိရိယကိုညီမျှအောင်တတိနဲ့ထိန်းပြီးတော့အားထုတ်ကြည့်ကြလို့ပါတယ်။တကယ်တော့မဟာတတိပဋ္ဌာနာတုတ်မှာတတိပဋ္ဌာန်အားထုတ်နည်း၄မျိုးပြထားပေမဲ့ စိတ်မှပဲဖြစ်ပြီးရုံးမှပဲဖြစ်ဖြစ်ပေါ်သမ ्या အရာတွေကိုဒါတတိကပ်ပြီးလိုက်တိမှတ်ပင်းနိုင်ရင်ဒီနည်းတွေနဲ့အမြဲတက်စရာတော့လို့မဲမထင်ပါဘူးစိတ်အစဉ်မှာတတိကပ်ပြီးထွက်သက်ဝင်သက်ကိုပင်တိုင်းထားလို့ထင်ရှားရာကိုပြောင်းပြောင်းမှတ်ပင်းနိုင်ုံပါပဲစာပေအတိုင်းအမိတွေလိုက်တတ်နေစရာမလိုပါဘူးနည်းမှန်လန့်မှန်တာမှတ်နေမယ်ဆိုရင် မှနဲ့ရင်းတဲ့သူ့အလိုလိုတတိပဋ္ဌာန်ကျင့်စဉ်တွေဖြစ်နေတတ်ပါတယ်။ဒါကြောင့်ဒီနေရာမှာပြောကျင်တာကမှတ်နေဖို့ပါပဲ။တရားအတုတွေယောဂီတွေမှာထွက်သက်ဝန်သက်လို့ခေါ်တဲ့အာနာပါနာကိုအခြေခံထားမှတ်နေတဲ့အခါကာယဥပ္ပတနံနောက်ပေါ်ရပေါ်ကိုပြောင်းပြောင်းမှတ်တဲ့အခါဝေဒနာလို့ခေါ်တဲ့ခံစားမှုကိုမှတ်ရင်ဝေဒနာဥပ္ပတနံ စေကုအကျံစီဆရာတွေကိုလိုက်မှရင်စိတ္တနုပ္ပတနာတွေဖြစ်နေပါတယ်။၎င်းမဲတမာတိအာကောင်းလာခြင်းညာအစဉ်မြင့်လာခြင်းမှတော့သဘောတရားကိုမှတ်တဲ့ဓမ္မနုပ္ပတနာဆိုတာဖြစ်လာပါတယ်။ဘလိုပဲဖြစ်ဖြစ်တတိတရားလက်ကင်ထားပြီးပေါ်သမယကိုသာမလွတ်အောင်လိုက်လိုက်မှနေရင်ပြီးတာပါပဲ။ ဒီ ನಿಯ ามအ धिक ပင်တိုင်းသတ်မှတ်ပေးရမှာကတော့อานาปานะပဲဖြစ်ပါတယ်စိတ်နဲ့ခန္ဓာကိုမှာတခြားအယုံတွေမပေါ်သေးရင်ထွက်သက်ဝန်သက်ကိုပဲအလေထားမှတ်နေရပါမယ်ဒီလိုမှတ်နေရင်ခန္ဓာကိုတနေရာမှာယာယံတာပုဒါဣရာနာရာจินดาไก่တာခဲတာစတာတွေပေါ်လာရင်อานาปานะမှတ်နေတဲ့အမှတ်အာယုံကိုအဲ့ဒီဝေဒနာမှာပြောင်းပြီးမှတ်ပေးဖို့လိုပါတယ် ဝေဒနာလို့ဆိုရတဲ့အဲ့အတွက်ခံစားမှုမှန်တဲ့မြာကိုလိုက်ပြီးမှတ်ရပါမယ်။တရားမှတ်နေတုန်းကောင်းတဲ့ခံစားမှုဝေဒနာပေါ်ရင်လဲအဲ့ဒီဝေဒနာကိုမှတ်ပေးသိပေးနေရမှာဖြစ်သလိုမကောင်းတဲ့ခံစားမှုဝေဒနာပေါ်ရင်လဲအလိုက်တင်လိုက်သိလိုက်မှတ်ပေးနေရပါတယ်။ဒါကဘုမာသတိဋ္ဌာန်သုံးပါမြတ်စွာဘုရားကယဟန်းတို့ယောဂီ ဧာတုတေပုဂ္ဂိုလ်တိဒုက္ခဝေဒနာချမ်းသာသောခံစားမှုကိုခံစားလျင်လေဒုက္ခဝေဒနာကိုခံစားသိဟုတိဒုက္ခဝေဒနာဆင်းရဲသောခံစားမှုကိုခံစားလျင်လေဒုက္ခဝေဒနာကိုခံစားသိဟုတိအာတုကမဒုက္ခဝေဒနာချမ်းသာလည်းမဟုတ်ဆင်းရဲလည်းမဟုတ်တဲ့ခံစားမှုကိုခံစားလျင်လေအာတုကမဒုက္ခဝေဒနာကိုခံစားသိဟုတိ ကာမဂုံနှိမ့်ဆက်သောချမ်းသာသောဝေဒနာကိုခံစားလျင်လဲကာမဂုံနှိမ့်ဆက်သောချမ်းသာသောဝေဒနာကိုခံစားသိဟုတိကာမဂုံနှိမ့်ဆက်သောဆင်းရဲသောဝေဒနာကိုခံစားလျင်လဲယင်းကိုခံစားသိဟုတိကာမဂုံနှိမ့်မဆက်သောချမ်းသာသောဝေဒနာကိုခံစားလျင်လဲအဲ့ဒီဝေဒနာကိုခံစားသိဟုတိကာမဂုံနှိမ့်မဆက်သောဆင်းရဲသောဝေဒနာကိုခံစားလျင်လဲယင်းကိုခံစားသိဟုတိ ကာမဂုဏ်နှင့်ဆက်သောဆင်းရဲမဟုတ်ချမ်းသာမဟုတ်သောဝေဒနာကိုခံစားလျင်လေအဲ့ဒီသဘောတရားခံစားချက်ကိုခံစားသိဟုသိ၏ကာမဂုဏ်နှင့်မဆက်သောဆင်းရဲမဟုတ်ချမ်းသာမဟုတ်သောဝေဒနာကိုခံစားလျင်လေကာမဂုဏ်နှင့်မဆက်သောဆင်းရဲမဟုတ်ချမ်းသာမဟုတ်သောဝေဒနာကိုခံစားသိဟုသိ၏လို့ဝေဒနာနုပတ္တန်ရှုပွားပုံကိုမိန့်တော်မူပါတယ်ဒီတိသနာတော်အဖွင့်အတိုင်းယောဂီပုဂ္ဂိုလ်များဟာ အလွဲ digo နားလဲပြီးမှတ်ဖို့လိုပါတယ်။တရားအားထုတ်ချိန်မှာကိုယ့်ရဲ့ခန္ဓာကိုယ်မှာပေါ်လာတဲ့ဘလိုဝေဒနာမျိုးကိုမဆုပ်တတိကပ်ပြီးရှုမှတ်ပေးရပါတယ်။ဝေဒနာဆိုတာခံစားခြင်းဖြစ်တဲ့အတွက်ဘလိုခံစားမှုမှုမျိုးပဲဖြစ်ဖြစ်မှတ်သိပေးရပါတယ်။ထွက်တဲ့ဝန်သက်ကိုမှတ်နေရင်ခန္ဓာကိုယ်တနေရရာမှာရ้ายရလာတဲ့အခါအဲ့ဒီရ้ายရတဲ့ဝေဒနာကိုစိတ်နဲ့အာယုံပြုပြီးဖြစ်ပေါ်နေတဲ့ခံစားချက်ကိုအလိုက်တဲ့ လိုက်သိနေနိုင်အောင်ကြိုးစားမှတ်ပေးရပါတယ်။ရာနေတဲ့ခံစားမှုဟာပို့ပြီးရားလိုက်ရင်လေရားလာနေသလိုရော့သွားရင်လေရော့သွားနိုင်တတ်ပါရဲ့။တို့တို့ရော့ရော့သူဖြစ်နေတဲ့အတိုင်းပဲလိုက်သိနေနိုင်အောင်ကြိုးစားရပါတယ်။သ í ခံနိုင်တယ်လို့သ í ခံပြီးမှတ်ပေးရပါတယ်။ဝဒနာကိုမှတ်တဲ့အခါမှာအလွဲတကူတော့လက်မရှုပ်ဖို့လိုပါတယ်။ အထုသဖြင့်မကောင်းတဲ့ဝေဒနာမျိုးဟာပို့ပို့ပြင်းထန်လာတယ်လို့ထင်တတ်ပါရဲ့အဲဒါကိုတတ်နိုင်ဆိုသတိခံပြီးမှတ်ပေးရပါတယ်အဲ့ဒီလိုမှတ်တဲ့အခါပျောက်သွားပြီးတခြားခံစားမှုဝေဒနာမှတ်เสียရမရှိသေးရင်ထွက်တဲ့ဝင်တဲ့ကိုပြန်မှတ်ပေးရပါတယ်ဝေဒနာကမပျောက်ပဲပို့ပို့ပြင်းထန်လာတယ်အလိုမှသတိမခံနိုင်တော့ဘူးဆိုရင်တော့ဒေါသအဖြစ်ခံပြီးမမှတ်တော့ပဲသူ့ကိုလျှူရှုက အာနာပါနကိုပြန်မှတ်ကြရပါမယ်အဲ့လိုမရဘူးဆိုရင်တော့အမှတ်တ္တိနဲ့ခန္ဓာကိုအနေထားကိုပြုတ်ပြင်ပြီးအာနာပါနကိုပြန်မှတ်နိုင်ပါတယ်အာနာပါနမှတ်မှုကတော့ပင်တန်အမှတ်တစ်ခုဖြစ်တဲ့အတွေ့တခြားမှတ်เสียအာယုံမရှိရင်သူ့ကိုပဲပြန်ပြန်မှတ်ပေးရပါတယ်ခန္ဓာကိုမှာပေါ်တမယေဒနာကိုမှတ်တတ်တဲ့ဝေဒနာနုပ္ပတနာဖြစ်တဲ့အတွေ့ သမားတိအားကောင်းလို့ထင်လာတဲ့ချမ်းသာတဲ့ခံစားမှုပျော့ပါတဲ့ခံစားမှုငြင်းချမ်းတဲ့ခံစားမှုတွေကိုလည်းပဲခံစားတဲ့အတိုင်းလိုက်မှတ်ပေးရပါတယ်ခံစားလို့ကောင်းတယ်ဆိုပြီးအဲ့ဒီခံစားမှုမှာပဲတာယာနေမယ်ဆိုရင်တရားဟာရှေ့ဆက်မတက်နိုင်တော့ပါဘူးဉာဏ်စဉ်အဆင့်မတက်နိုင်ပဲဖြစ်တတ်ပါတယ်အဲ樣ကောင်းကောင်းစိုးစိုးဘလို့ခံစားမှုမျိုးမစိုးတတိကကလိုက်မှတ်ကြည့်ဖို့လိုပါတယ် အနာဘာနာကိုရှုမှတ်လို့အချိန်အတော်ကြာရင်ပေါ်လာတဲ့ခံစားမှုဝေဒနာနဲ့ပတ်သက်လို့ရှုမှတ်ရမယ်ရှုမှတ်ပုံကိုဒါအခုပြောပြတာဖြစ်ပါတယ်။နောက်တစ်ခုကတရားအတုအခါစားယောဂီများမှဖြစ်တတ်တဲ့အထင်ရအခက်ဆုံးတစ်ခုကစိတ်အမျိုးမျိုးဖြစ်ပြနေမှုပဲဖြစ်ပါတယ်။သမာဓိကောင်းကောင်းမတည်သေးတဲ့အချိန်မှာစိတ်မှာအာယုံအမျိုးမျိုးဖြစ်ပေါ်တတ်ပြီး ကောင်းတဲ့အတွေးစိတ်ကူတွေပေါ်တတ်တယ်လို့မကောင်းတဲ့အတွေးစိတ်ကူတွေလည်းဖြစ်တတ်ပါဗါးကာမရာဂစိတ်တွေဖြစ်တတ်တယ်လို့ဒေါသစိတ်တွေလည်းဖြစ်တတ်ပါဗါးရာဂစိတ်ဖြစ်တဲ့အခါအဲဒီစိတ်ကိုမသိဘဲအာယုံနောက်ကိုလိုက်သွားမိရင်တရားအားထုတ်ရင်လည်းပဲကိလေသာတွေဖြစ်နေတတ်ပါတယ်တတိမပါရင်ရာဂစိတ်အတွေးတွေဖြစ်နေတတ်ပါအဲဒီလိုတရားအားထုတ်ရင်ကာမရာဂစိတ်ဖြစ်တာကိုမသိဘဲအာယုံအစွဲနောက်လိုက် မိထွားလို့နောက်ဆုံးသုံးလွတ်တဲ့အသည့်ဖြစ်မှုတဲ့အကြောင်းအသည့်ယောဂီလေးတယောက်ကရှက်ဖို့ပါတယ်ဒါဆိတ်မှာဖြစ်တဲ့ရာကဆိတ်အတွေးဆိတ်ကိုတတိမကပ်ဖြစ်ကမကပ်ဖြစ်ပဲမတိလိုက်တဲ့အတွေ့ဖြစ်ပေါ်လာတဲ့သဘောပါပဲအဲอย่างဗာဆိတ်ပဲဖြစ်ဖြစ်သိအောင်ကြိုးစားဖို့လိုတယ်လို့ဆိုခြင်းဖြစ်ပါတယ်မြတ်ဗုဒ္ဓကစိတ်တဏုပัฒနာနဲ့ပတ်သက်လို့ ယေဟံတို့ယေဟံတိရာကနိတက ्वा သောစိတ်ကိုလေရာကနိတက ्वा ဖြစ်သောစိတ်ဟုသိ၏ရာကကိန်းသောစိတ်ကိုလေရာကကိန်းသောစိတ်ဟုသိ၏ဒေါသနှင့်တက ्वा သောစိတ်ကိုလေဒေါသနှင့်တက ्वा ဖြစ်သောစိတ်ဟုသိဒေါသကိန်းသောစိတ်ကိုလေဒေါသကိန်းသောစိတ်ဟုသိထို့အတူမောဟနှင့်တက ्वा သောစိတ်မောဟကိန်းသောစိတ်ကျုံသောစိတ်ပြန့်သောစိတ်ရူပအရူပစိတ် တမဝဆရာစိတ်တအုပ်တရာစိတ်အနုတရာစိတ်တမာဟိတစိတ်အတမာဟိတစိတ်မိမုတ်တစိတ်အာဝိမုတ်တစိတ်တို့ကိုလည်းသူအရှိအတိုင်းတိမှတ်ပြေးရပါတယ်ဖြစ်ပေါ်နေတဲ့သဘောတိုင်တိဤလို့စိတ်တဲ့ပတ်သက်တဲ့မှတ်ရမယ်အမှတ်นี้ကိုဟောပြပြီးတော့မှို့ပါတယ်ဒီဟောကြားချက်အရာတရားအထုတ်နေခြင်းစိတ်မှာဘယ်လိုအတွေးစိတ်မျိုး စေကုမျိုးပဲပေါ်လာပါစေ။တိအောင်조사မှတ်ပြရပါတယ်။အဲ့ဒီစိတ်အစဉ်ကိုဖြစ်တာနဲ့တိလိုက်ရင်ရှစ်ဆမဖြစ်တော့ပါဘူး။မတိလို့အဲ့ဒီစိတ်ရဲ့ဆွေးရနောင့်ကိုបာသွားရခြင်းဖြစ်ပါတယ်။ဆိုကြပါစို့တရားအထုတ်ရင်တတိလွတ်ပြီးရာဂစိတ်ဖြစ်တဲ့အခါအဲ့ဒီရာဂစိတ်ဖြစ်တာကိုသိလိုက်တဲ့အခါဒီရာဂစိတ်ကပျောက်ပြီးတိစိတ်ကအစားထိုးသွားပါတယ်။ အဲ့ဒီသိတ်ကိုလည်းနောက်စိတ်တစ်ခုကទីလိုက်ရင်ရှစ်စိတ်ကပျောက်သွားပါတယ်။ဆိုလိုတာကတတမတ်တဲ့ထိန်းထားလို့ရတဲ့အရာမဟုတ်တဲ့စိတ်ကိုရှစ်စိတ်နောက်စိတ်ဖြစ်စေကာလာလေးမှာလိုင်းလိုက်ပြီးတိပေးနေတာကိုပဲတတိရှိနေတယ်။စိတ်ကိုတိနေတယ်လို့ဆိုခြင်းဖြစ်ပါတယ်။စိတ်တစ်ခုနဲ့တစ်ခုကဖြစ်ပြက်မှုများလွန်းလာတဲ့အတွက်ဒီဖြစ်ပြက်နေမှုကိုတိနေနိုင်အောင်စူးစမ်းပေးရပါတယ်။ သမားတိအကောင်းလာရင်တရားအပ်ထုတ်ရင်စိတ်မှာဖြစ်ပေါ်လာတဲ့အတွေးစိတ်ကူတွေကိုကျူတင်သိလာတတ်ပါတယ်စိတ်ကအပြင်ထွက်တော့မှဆိုရင်အပြင်ထွက်တဲ့စိတ်ကလေးကိုသိလိုက်တာနဲ့ထိမ့်ကျလာနိုင်ပါတယ်ရှေ့ဆက်ပြီးမတိုးဖြစ်တော့ပါဘူးဒါဟာစိတ်အစဉ်ရဲ့ဖြစ်ခိုက်ပေါ်ခိုက်ကိုသိလိုက်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အဲကြောင့်စိတ်မှာဘယ်လိုအတွေးစိတ်ကူမျိုးပဲဖြစ်ဖြစ်ဘယ်လိုစိတ်မျိုးပဲဖြစ်ဖြစ်ဖြစ်တာနဲ့တပြိုင်နက် တိအောင်ရှုမှတ်ပေးရကြအောင်ဆိုခြင်းဖြစ်ပါတယ်။အဲ့ဒီလိုစိတ်မှာဖြစ်သည့်မြောက်တဲ့စိတ်ရောမကောင်းတဲ့စိတ်ကိုပါဖြစ်ခိုက်ပေါ်ခိုက်မှာအလိုက်တင်လိုက်တိလိုက်မှတ်ပေးနေတာကိုပဲစိတ်တန့်ဥပ္ပတ္တနာလို့ဆိုခြင်းဖြစ်ပါတယ်။တေဇာကတေဇာတာကတော့ကာယ ानु ပ္ပတနာခန္ဓာကိုယ်ရဲ့သဘောတရားအမှန်ကိုသိမှတ်တာ။ဝေဒနာနုပ္ပတနာခံစားချက်မှတ်တယ်ရောတတိက္ကပီသိမှတ်တာစသဖြင့် အဒီဒီသတ်မှတ်ထားတဲ့အာထုံမှုတွေဟာအာနာပါနနဲ့လို့ခေါ်တဲ့ဝိလေထွက်လေကိုအခြေခံတာမှတ်နေရင်စိတ်နဲ့ခန္ဓာကိုယ်မှာပေါ်တဲ့အရာတွေကိုလိုက်သိလိုက်မှတ်ပေးရုံနဲ့တင်အလိုလိုဖျားအလိုကြအထုပီးတာဖြစ်နေတယ်ဆိုတဲ့အချက်ပါပဲအာနာပါနကိုအလိုက်တင်လိုက်မှတ်ပေးနေတဲ့အချိန်မှာကာယ ानु ပဿနာဖြစ်နေပြီးခန္ဓာကိုယ်မှာပေါ်လာတဲ့အကောင်ဆိုးနှစ်ပါးခံစားချက်များကို အရှိတိုင်ခံစားခိုက်ကိုအလိုက်တင်လိုက်တိမှတ်ပေးနေခြင်းမှာဝေဒနာနုပ္ပတနာဖြစ်နေပြီးစိတ်မှာဖြစ်ပေါ်တဲ့အတွေးစိတ်ကအကြံစီစတာတွေကိုရှေးစိတ်နောက်စိတ်မလွတ်အောင်မှတ်သိပေးနေခြင်းမှာစိတ်ဓာနုပ္ပတနာဖြစ်နေတာပါပဲဒါဟာဖြစ်ခိုက်ပေါ်ခိုက်ဖြစ်စေပေါ်စဲမှာတိအောင်လောက်လိုက်တဲ့အချက်တစ်ခုတည်းနဲ့တင်ဒီသဘောကိုအာထုတ်ရင်တိသွားတာပဲဖြစ်ပါတယ် အယံတရားအထွတ်တဲ့ယောကီများဟာဘယ်နည်းဘာနည်းဆတဲ့အမည်နာမတွေနှုတ်လိုက်နိုင်ကြပဲနဲ့တမာတိဝိရိယကိုပြတ်တညင်ညွတ်အောင်တတိတရားလက်ကင်ထားပြီးဖသက်ဝင်သက်ကိုအခြေခံအမှတ်အပြည့်ပိုင်နိုင်အောင်မှတ်ရင်ခန္ဓာကိုယ်နဲ့စိတ်မှာပေါ်သမျာအာယုံများကိုပေါ်စင်းပေါ်ကိုင်းဖြစ်စေဖြစ်ခိုင်းမှသိအောင်သာကြိုးစားမှတ်နေကြဖို့ပဲလိုပါတယ်အဲ့ဒီလိုမှတ်နေရင်ကိုပဲ တရားအမှတ်လေးတွေကတပြည်းပြည့်တုတ်တက်လာမှာဖြစ်ပါတယ်နောက်တစ်ချက်ကတရားအထွတ်တဲ့ယောဂီတွေအတွက်ဒီနှစ်တားရဲ့လှူရှားမှုတွေကိုလည်းပဲမြတ်စွာဘုရားကတိမှတ်ပေးဖို့မိန်တော်မူပါတယ်မဟာသရီးပြဏနာတုတ်မှာမြတ်စွာဘုရားကတရားထိုင်ရက်သွားဧရိယာပုလေးမျိုးကို စင်ချင် learn, language, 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 းချင်းဣရိယပပကိ Apa ုလည် waiting? းဖွင့်တော်မူပြပါရဲဟောပြတော်မူပါရဲမဟာသီရိထဏတုံမမျက်စွာဖေဟာကယဟန်းတို့တရားအထုတ်တဲ့ယောဂီဟာသွားရင်လဲသွားသည်ဟုသိရမယ်ထိုင်ရင်လဲထိုင်သည်ဟုသိရမယ်ရက်ရင်လဲရက်သည်ဟုသိရမယ်လျှောင်းလဲလျောင်းနေရင်လဲလျှောင်းလဲလျောင်းနေတယ်လို့သိရမယ် 여기디အချင်းချင်းအမွေရအပြင်ဒီနေဤထိုရုပ်အပေါင်းကိုထို့ထို့အမွေရအပြင်သိ၏လို့ဟောထားပါဗျ။ဒီဟောကြားချက်ကိုကြည့်ရင်တရားမှတ်တာဘလို့ပုံစံမျိုးမှမဆုံမှန်းနိုင်တဲ့ဆိုတာသိနိုင်ပါဗျ။ပြီးတော့မြတ်စွာဘုရားရှင်ကယန်းတို့တဖန်ထုတ်ပြန်ယဟန်သည်ရှေ့သို့တို့ရာနောက်သို့ဆုတ်ရာ၌တိလိရဲ့ပြုလိရှိ၏သူယူကြည့်ရ၊တ зао ကြည့်ရ၌တိလိရဲ့ပြုလိရှိ ကိုရဆန့်ရ၌တိလိရပြုလေရှိ၏ဒုကုတ်တပိတ်သင်္ကန်းကိုဆောင်ရ၌လေတိလိရပြုလေရှိ၏စာရတောက်ရခဲရရဲ့ရတို့၌လေတိလိရပြုလေရှိ၏ကျင်းကြီးကျင်းငယ်ဆွန့်ရ၌လေတိလိရပြုလေရှိ၏သွားရရဲ့ရထန်းရအဲ့ရ노ရတိတ်စိတ်နေရ၌တိလိရပြုလေရှိ၏ဟုအသေးစိတ်ထပ်ပြီးတော့မိန့်ထားပါတယ် မြတ်ဗုဒ္ဓရဲ့ဟောကြားချက်ကိုကြည်ရင်និសិរလှူရှားမှုများမှာပဲမှတ်တက်အောင်မှတ်နိုင်အောင်သင်ကြားပေးထားတာတွေ့ရပါတယ်။နောက်ဆုံးအပေါ်အလေးအညစ်အကြေးစွန့်တာကအစအမှတ်တတိနဲ့ပြုတ်မှုမယ်ဆိုရင်အမှတ်အယုံဖြစ်ကြအောင်အတ္တိအလင်ရှင်းတော်မူထားပါတယ်။တရားအလုတ်တွေများပြီးမအားလို့တရားအမထုတ်နိုင်သေးဘူးဆိုတဲ့အတွက်မြတ်ဗုဒ္ဓရဲ့မိန့်ကြားချက်များကនិសិរလှူရှားနေမှုများမှာပဲ မအာရကနေပြီးတတိလက်ကပ်ပြီးမှတ်နိုင်မှာဖြစ်ပါတယ်။တကယ်တော့တတိအမှတ်နဲ့သာမှတ်သိနိုင်မှာဆိုရင်လူတိုင်းလူတိုင်းရဲ့နေစဉ်လှူရှားယုံကမှုတွေဟာမှတ် နေနေချိုက်ချိုက်အပြိုနေခြင်းကလွဲလို့မနဲ့အဲ့ရာကထညအဲ့ရာဝင်အဲ့မပြောခင်အချိန်ထိဖြစ်ပျက်နေတာတွေဟာမှတ်ဆရာအယုံတွေပါပဲဒီဖြစ်ပျက်တွေကိုသာလိုက်သိနေမယ်ဆိုရင်ဟိတာသွားပြီးအထွေအထူးတရားအထုတ်ဖို့တောင်လို့မှမတင်ပါဘူးမနဲ့အဲ့ရာကနိုးတာနဲ့တပြိုင်နဲ့စိတ်မှအတိဝင်လာပါပြီအဲ့ဒီအချိန်ကစပြီးကိုယ့်ရဲ့အမှုရာကိုစိတ်နဲ့မြင်အောင်ကြကြည့်ပါမှတ်ကြည့်ပါ အေယာနုံနုံချင်းချက်ချင်းမထချင်သေးလို့လှဲနေတဲ့အချိန်မှာဆိတ်ကိုနာတိဖျားကိုအာယုံပြုတ်လို့ဝင်လေထွက်လေကိုမှတ်ကြည့်လို့ရပါတယ်။အေယာကထပြီးဆောင်းခေါင်းအောင်ခောက်သိမ်းတဲ့အခါလဲအဲ့ဒီလှူရှားမှုကိုတတိထားပြီးလှုပ်ကြည့်လိုက်ပါဆောင်းကုန်မတာလက်နှစ်ဖက်နဲ့ခောက်နေတာပြီးတော့သိမ်းတာသာသဖြင့်အဘယ်လို့လို့အဲ့ဒီလှုပ်နေတဲ့လှူရှားမှုမှာအတိလေးတင်နဲ့လိုက်လှုပ်ကြည့်လိုက်သမ်းပါ အစ်လူ widetilde တိပြီးလုံနေတဲ့အချိန်မှာကိုယ်စိတ်မှာတခြားလောဘဖြစ်เสีย၊ဒေါသဖြစ်เสียစတာတွေကြီးနေတတ်ပါတယ်။လုံတဲ့မြလှှားမှုတွေအပေါ်တိပြီးနင်းနေတာ၊တိပြီးလုံနေတာတွေဟာတရားအထုတ်နေတာပါပဲ။ပြီးတော့ရေချိုးခန်းအိမ်သာဝင်ဖို့သွားတဲ့အခါမှာလည်းလှမ်းတဲ့ခြေလန်းနိုင်ကိုတိပြီးတော့လှမ်းကြည့်လိုက်ပါ။ဘယ်ခြေလန်းရင်ဘယ်လှမ်းတယ်။ညာခြေလန်းရင်ညာလှမ်းတယ်လို့တိပြီးလှမ်းသွားကြည့်လိုက်ပါ။ သာချစ်လန်း၌အတွက်ទីမှတ်နေတာဖြစ်ပြီးဒီလိုទីပြီးလှမ်းနေတဲ့အချိန်မှာကုသဏ္ဍမှာတခြားကိလေသာတွေမဖြစ်ပါဘူးလှမ်းတိုင်းလှမ်းတိုင်းទីပြီးလှမ်းနေမယ်ဆိုရင်ဒီခေတ်ပြောနေတဲ့ချစ်တလန်းဂရိတ္တန်ဆိုတာတဲ့ပိုးပြီးအကျိုးကြီးနေပါတယ်ဆရာတော်ပြားကသူယောဂီသာသတ္တရယောက်ကိုတရားပြတုန်းကအဖြစ်ပြလေးတစ်ခုကိုပြောပြပါဗျာ စေတ္တရာကြောင့်တရားပြတော့ကဘယ်လန့်ရင်ဘယ်လန့်တယ်ညာလန့်ရင်ညာလန့်တယ်လို့သိပြီလှမ်းပါလို့သင်ပြတဲ့အခါအဲ့ဒီစေတ္တာကတရားဓာလားတရားအာထုတာစစ်တဲ့မှာဆိုနေတိုင်းဘယ်ညာဩနေရတာပဲလို့ပြောပါတယ်တဲ့ဒီတော့အဲ့ဒီဆရာတော်ကစေတ္တာလေးကို"မင်းအဲ့ဒီလိုអော်ပြီးဘယ်ညာလှမ်းတော့ကလှမ်းနေတဲ့အမှုအရာဘယ်ညာချစ်လန်းတွေကိုသိပြီလှမ်းသလား"လို့မေးတော့မှစေတ္တာက ไอ้หลูรตีปีล้างน่ะတော့မဟုတ်ဘူး닛စဉ်လှမ်းနေကြဖြစ်တဲ့အတွက်ကြောင့်စိတ်ကအလိုလိုဟိုဘယ်ညာကអော် বিধা ဖြစ်နေတာလို့ပြောတော့ဒီတော့ဆရာတော်ကအေးအခုမှခိုင်းတာကไอ้หลูမตีပဲလှမ်းနေတာတွေကိုตีปีล้างခိုင်းတာလို့မိန်တော်မှာသက်သားလေးသောပေါက်သွားတယ်လို့ပြောဘူးပါတယ်ဟုတ်ပါတယ်ဒီအတိုင်းမှာပဲဘသူမစူချက်လမ်းတွေတော့လှမ်းနေကြတာပါပဲ အမြဲလှန်းတဲ့ခြေလန်းတိုင်းကိုအတိမကပ်ပဲလှန်းနေကြချင်းပါပုံမှန်သွာလာနေတဲ့အတွက်ဒီသွာလာနေတဲ့အပေါ်တတိမပြုတ်မိခြင်းဖြစ်ပါတယ်သွာလာနေတဲ့ခြေလန်းတွေဟာတ í ပြီးလှန်းနေရင်လှန်းတိုင်းလှန်းတိုင်းမှတ်เสียအမှတ်အာရုံတွေဖြစ်နေတာကိုတတိမပြုတ်မိကြခြင်းဖြစ်ပါတယ်ဘုန်းဘု ورو သိတဲ့အတိဒဂမလေးတယောက်ကိုဒီသွားတဲ့ခြေလန်းတိုင်းကိုတ í ပြီးလှန်းကြည့်ပါစိတ်တည်ငြိမ်ပါတယ်လို့ ပြောပွားပါလေ။တနည်းတော့အဲ့ဒီဒကမာလေးကဆာကြီးလိုက်တာအပြန်မှာဒီစကားလေးကိုတတိယပြီသူလှမ်းနေတဲ့ခြေလန်းတိုင်းမှာတိပီလှမ်းကြည့်တဲ့အကြောင်းအဲ့လိုတိပီလှမ်းတဲ့အတွက်စိတ်မှတခြားတွေးနေမဝင်ပဲလှမ်းနေတဲ့ခြေလန်းတိုင်းဟာပေါ်ပါသွက်လက်နေကြအောင်နောက်ဆိုရင်ဘယ်သွားသွားလှမ်းတဲ့ခြေလန်းတွေကိုတတ်နိုင်သမျှတိပီလှမ်းနိုင်အောင်ကြိုးစားလေးကြင့်ကြည့်ပါမယ်အကြောင်းရှောက်ဖို့ပါလေ။ ဒါကြောင့်နေ့စဉ်တွာလာနေရတဲ့ကိုယ့်ရဲ့တွာနေတဲ့ခြေလမ်းတိုင်းကိုတခါတစ်လေတိပီလှမ်းကြည့်ကြဖို့တိုက်တွန်းရခြင်းဖြစ်ပါတယ်။ပြီးတော့ရေချိုးခန်းရောက်မျက်နှာသစ်တဲ့အခါလဲရေခွက်ကန်တာရေထဲတာရေကိုလက်နဲ့ခဏလက်နဲ့မျက်နှာကိုပွတ်ထားတွေတွာတိုက်ဖို့တွာတိုက်တန်ကန်တာတွာတိုက်စီထဲတာမှန်ကြည့်ပြီးတွာတိုက်နေတာတွေကအစရေချိုးခန်းအိမ်သာတွင်းမှာလှုပ်ရှားနေတဲ့အမှုရာမှန်သမျှကို လောရှ ాము နဲ့တိမှုတခါတဲ့ကပ်နေတိနေတဲ့ဆိုရင်တဟာတရားအထုတ်နေတာပါပဲနေ့စဉ်အလုပ်တွေထဲမှာတရားရှာနေတာတရားအထုတ်နေတာပါပဲဘုရားရှင်ကဘလောက်ထိတောင်ပြောထားလဲဆိုရင်အင်သာဝင်ပြီးတော့အင်သာတတ္ထာကအစတိပြီးလှူရှာနေဖို့ပြောပါတယ်ဆိုလိုတာကခန္ဓာကိုယ်လှူရှာမှုမှန်သမျှကိုစိတ်ကတိနေဖို့ပါပဲ ဉာဏ်စဉ်လှူရှမ်းမှုတွေကတခြားအဝိစာလဲတာအလပြင်းတာမနှက်စာပြင်းစားတာအင်္ဂတ်ထွက်ပြီးလုံငန်းခွင်သွားတဲ့အခါကာယတ္ထာစီဖို့စောင့်နေတဲ့အခါကာဘောယထာဘုံမှာထိုင်နေတဲ့အခါဆတဲ့ကိုယ့်ရဲ့လှူရှမ်းမှုဣရပုတ်တွေမှာလဲပဲတိတိပီနေမယ်ဆိုရင်ဒါတရားအထုတ်တာပါပဲတခြားအချိန်တွေမှာမတိနိုင်တာတော့မှကာဘောယထာဘုံမှာထိုင်ပြီးနေတဲ့အချိန်မှာတော့ ကိုယ့်ရဲ့နိုင်တိပြားလေးမှာဆိတ်ကိုကတ်ထားပြီးမြက်ရွာလေးကိုမတိမသာချလို့ထွက်လီဝင်လီလေးတွေကိုနိုင်တိပြားကတိုးထွက်တိုးဝင်လာတဲ့အတိုင်းအဆအဆုံးတိနေမှတ်နေဖြစ်ရင်ကိုယ့်ရဲ့နေစဉ်လှရှားမှုတွေတဲခတရားအာထုမှုလေးတွေဖြစ်နေတာပါပဲလုပ်ငန်းခွင်မှာလည်းအလောရှိလို့အလွတ်လွတ်နေတဲ့အချိန်လှုပ်ရှားနေတဲ့အလုတ်အပေါ်မှာအသေးစိတ်သိပြီးတော့ လိုက်လုံနေရင်လဲစိတ်ကအလုံးမှပဲအာရုံရောက်တာတည်ငီနေတယ်တည်ငီနေတတ်ပါတယ်ဒီလိုအချိန်မှာကိုယ်စိတ်မှလောဘဖြစ်เสียရာဒေါသဖြစ်เสียစတာတွေမရှိပဲဖြစ်နေတတ်တယ်ဖြစ်နေတတ်လို့အလုံးလုံရင်လဲတရားမှတ်နေတာဖြစ်ပါတယ်အလုံးမရှိလို့ထိုင်နေတဲ့အခါလဲအာရာနဲ့အာနာပါနာလေးလုပ်ကြည့်မယ်ဆိုရင်ဒါတရားမှတ်ဖြစ်သွားတာပါပဲ နောက်ဆုံးအိမ်ပြန်ရောက်လို့စားတော့ပြီးလှုပ်ရှားရာရှိတာတွေကိုတတ်နိုင်မြလုတ်ကင်ဆောင်ရွက်ပြီးလို့အဲ့ရဝင်တဲ့အချိန်ခန္ဓာကိုယ်တန်းတန်းတတ်တာအဲ့ရပေါ်လှဲချမျက်လွှာလေးချစိတ်ကနာတိပြမှာအယုံပြထွက်သက်ဝင်တဲ့လေကိုအဆအုံလိုက်ပြီးအိပ်ပျော်သွားတဲ့အထစ်မှတ်တိနိုင်လိုက်ပြီးဆိုရင်တော့အဲ့ဒီတနေ့လုံးဟာကို့အတွက်တရားအထုတ်မှုနဲ့အဆုံးတတ်သွားတာပါပဲ ဒီလိုအနည်းနဲ့မနဲ့အရာထားမှညာအရာဝင်တဲ့အတိလှူရှားမှုတွေအပေါ်မှာတတိကကတရားမှတ်နိုင်တာဖြစ်ပါတယ်။တကယ်မှတ်ချင်ရင်အခုပြောခဲ့သလိုတနည်းတားလှူရှားမှုမြားမှာကြိုက်သလိုမှတ်နိုင်ပါတယ်။တတိသာထားပြီးတော့လိုက်မှတ်မယ်ဆိုရင်မှတ်เสียရကြီးပါပဲ။ဒါကြောင့်ဤတာသွားပြီးတရားအမထုတ်နိုင်ပေမဲ့တကယ်တရားအထုတ်ကျင်နေဆိုရင်ခုနကပြောခဲ့သလိုနေ့စဉ်လှူရှားမှုမြားမှာကိုပဲ တန်နေသည်မြတ်အောင်ကြိုးစားနေနိုင်ပါကစားဖို့တတ်ဖို့ရှာရင်တရားအလို့ပါတခါတည်းလှုပ်ပြီးသားဖြစ်နေတာပါဆိုလိုတာကဘုရားရှင်မိန့်တော်မူသလိုလျောင်းထိုင်ရက်တော့လေးပါဣရိယာပုံများနဲ့ခန္ဓာကိုယ်ရဲ့ဘလိုအနေထားမျိုးတွေမှမဆူသိပြီးလှုပ်ရှားနေပါကနေ신အလို့တွေမှာညံစင်တွေထုတ်ဖြစ်နေတာဖြစ်လို့ဘာပဲဖြစ်ဖြစ်ဘာပဲလှုပ်လို့ဖြစ်ခက်လှုပ်ခက်ကို တိအောင်လှုပ်လိုက်ပါတည်နေရင်တရားပါပဲမသိရင်တော့မတရားပဲပေါ့အရေးကြီးတာကလှူရှားမှုမှန်သမျှတတိကပ်ပြီးတော့ရှုမှတ်နေဖို့ပါပဲမိမိတို့ရဲ့အတုခါဇအချင်းလေးတွေမှာဝေဒနာတွေပေါ်မယ်အတွေးတွေပေါ်မယ်အဲ့ဒီဝေဒနာတွေအတွေးတွေကိုဝေဒနာကိုလည်းသူ့အစီတိုင်းတိမှတ်ပြရမယ်အတွေးဆိုတဲ့သဘောကမတိလို့တွေးနေတာ အာ <lad> းတွေးနေပါလားလို့သိလိုက်တာနဲ့အဲ့ဒီအတွေးတွေကပျောက်သွားမှာဖြစ်ပါတယ်။တရားမလို့အထုတ်္ခါစာမှာကတော့သမာဓိမတည်တည်တဲ့အချိန်မှာဝိရိယလေးစိုက်ပြီးတော့လွတ်သွားလိုက်ပြန်မှတ်လိုက်လွတ်သွားလိုက်ပြန်မှတ်လိုက်ထွက်သွားလိုက်တတိကပ္ပီပြန်မှတ်လိုက်လို့နေမဲ့ဆိုရင်စိတ်ကလေးကတဖြည်းဖြည်းတဖြည်းဖြည်းသမာဓိတည်လာပါလိမ့်မယ်။သမာဓိတည်ရင်မှတ်ရတာအဆင်ပြေသွားပါပြီ။ရနိုင်တယ်ည၊လုံနိုင်တယ်ည၊မှတ်နိုင်တယ်ညမှတ်ရပါမယ်။ တမတ်မှတ်လို့ရလိုက်တဲ့အခိုက်အတန့်မှာကုသတ္တနာမှာလောဘဒေါသ మో ဟစတဲ့ကိလေသာတွေမဖြစ်ဘူးအဲ့ဒီလောဘဒေါသ మో ဟစတဲ့ကိလေသာတွေမဖြစ်တဲ့အခိုက်အတန့်ဟာကိလေသာတဏ္ဍမရှိတဲ့အခိုက်အတန့်ဖြစ်တယ်။ဘုရားဘာသာနိဗ္ဗာန်ဆိုတာကိလေသာတဏ္ဍမရှိတာနိဗ္ဗာန်ပဲဖြစ်တဲ့အတွက်ကြောင့်ဝိလေထွက်လေကိုအစအဆုံးတတိကပ္ပရှုမှတ်နိုင်တဲ့ယောဂီပုဂ္ဂိုလ်အတွက်တမတ်မှတ်လိုက်တာနိဗ္ဗာန်ကိုတခါမျက်မှောက်ပြနေတာပဲဆိုတာ ဝိမံဝန္တာဖြစ်ပြီးမှလိုရာသလောတတိကပိရှုမှတ်နိုင်အောင်ကြိုးစားအားထုတ်နိုင်ကြသောယောဂီတို့ကားမြှစ်ကြပါစေကုန်တော့တတိ